အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မွေမရဲ့အိမ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သွားဆိုပါဒီနေ့တစ်ခေါက်ပြန်ပြီးတော့ကောင်းကင်ရံတစ်ခုလုံးတိတ်မဲရီဖုံးအောင်နေခဲ့ပါတယ်အရင်နောက်မှာတော့မိုးချိန်တန်းတွေကလည်းထွက်ပေါ်လာခဲ့ပါတယ်မွေမကတော့တိမ်မဲရီကိုအာယုံဆိုင်ပြီးတော့ကြည်နေခဲ့ပါတယ်။တစ်ဖက်မှာမြေခွေးကတော့တတော်လေးကိုပြောရွှင်ပြီးတော့တချင်းတီဆုံနေခဲ့ပါတယ်။တိမ်မဲရီရေအမြန်ဆုံးမိုးရွာချလိုက်ပါအမြန်ဆုံးမိုးရွာချလိုက်ပြီးတော့ပြီးဆိုလို့ရှင်တော့ဒီမွေမရဲ့အိမ်ကိုတခါရေရှင်နဲ့အတူတူဖြောချပြလိုက်တော့တိမ်မဲရီရေအမြန်ဆုံးပဲမိုးရွာချလိုက်ပါအမြန်ဆုံးမိုးရွာချလိုက်ပါတော့မွေမရီနေထိုင်တဲ့အိမ်ကိုတခါရေမိုးရင်နဲ့အတူတူမျောပါသွားအောင်လို့ယူဆောင်သွားလိုက်တော့ကဲဘလို့လဲမွေမရေနေရတော့နေရဲ့အစွမ်းတွေနဲ့ငါတို့တောအုပ်ထဲမှာရှိတဲ့တလေးဆန်တွေအားလုံးကိုကြောက်လန့်နေအောင်လို့အမြဲတမ်းထိန်းချုပ်ထားခဲ့တယ်မဟုတ်လားအခုခန်းစားလိုက်ပြီတော့ဒီအချိန်မှာပဲမိုးရီကလည်းတဲထန်စွာရွာသွန်းလာခဲ့ပါတယ်ဘုဖျားသခင်ဒုက္ခပါပဲဘာဖြစ်လို့မိုးရီကဒီနေ့မှရွာသွန်းလာခဲ့ရတာလဲကျမကဒီနေ့ပဲမွေဥလေးလုံးဥထားခဲ့တာနှစ်ပေါင်းများစွာကြာတော့မှကျမရဲ့မိခင်ဖြစ်ခြင်းနဲ့ဆန္ဒလေးကပြေးဝလာတော့မှကြည့်ရတော့အခုမိုးရီကတဲထန့်စွာရွာသွန်းနေတာဆိုတော့ကျမရဲ့မြေကြီးနဲ့ဆောက်လုပ်ထားတဲ့အိမ်ကိုရောကျမရဲ့ဥရီကိုရောတခါရေဖြက်စီးပြစ်တော့မယ်နဲ့တူပါရဲ့ကျမအခုဘယ်လိုလုပ်ရမလဲဘာတခုမှကိုနားမလည်နိုင်တော့ဘူးအားရအချိန်မှာပဲငှမလေးတုံတုံကပြောခဲ့ပါရဲ့ငှမလေးမွန်မွန်ရေကြည့်ပါဦးမွေမကတတော်လေးကိုစွန့်ရင်ပူပန်နေရနဲ့တူပါရဲ့တနာပါရဲ့ငါရီရဲ့အိမ်တွေကတော့တစ်ပင်ပေါ်မှာတီးဆောက်ထားတာအဲ့ဒါကြောင့်ငါရီရဲ့အိမ်တွေကတော့ဘေးရန်ကင်းဝေးသွားပြီးဘာမှဖြစ်မှာမဟုတ်ဘူးမွေမရဲ့အိမ်ကတော့ရေရေတီးလာလို့ရှင်တခါရဲမျောပါသွားလိမ့်မယ်။မွေမကတော့ဒုက္ခရောက်သွားတော့မှာပဲ။ငါအရင်စိတ်မကောင်းဖြစ်နေတယ်သူ့အတွက်။ငါတို့တော့သူ့အတွက်တခုခုလှုပ်ပေးနိုင်လို့ရှိရင်ဘလောက်တောင်မှကောင်းလိုက်မလဲနော်။တနာစရာကောင်းတဲ့မွေမကငိုနေရင်သူ့ရဲ့အိမ်လေးကိုကာကွယ်ဖို့အတွက်အစွမ်းအကုန်ကြိုးစားနေခဲ့ပါရီ။သူမကတော့ငပြောရွက်အကြီးကြီးကိုယူလာခဲ့ပြီးတော့သူ့ရဲ့အိမ်လေးကိုအစွမ်းအကုန်ကာကွယ်ပေးနေခဲ့ပါရီ။ဒါမှသူမရဲ့ဦးရေကအိမ်ထဲမှာဘေးကင်းလုံခြုံစွာနဲ့ရှိနေနိုင်မှာပါ။အဲဒီနေ့မှာတော့မိုးကလုံးဝကိုတိတ်မသွားခဲ့ပါဘူး။တဖြည်းဖြည်းနဲ့ပိုပြီးတော့တဲထန်စွာရွာသွန်းနေခဲ့ပါရီ။ဒီအချိန်မှာမွေမကလည်းငိုနေရင်းနဲ့တောင်းဆူချွေနေခဲ့ပါရီ။"အိုးမိုးနဲ့မင်းကြီးရဲ့ကျမကိုကဲတင်ပေးပါဦး။ကျမကိုကဲတင်ပေးပါ။ဒီနေရာမှာကျမကိုကိုကြီးကဲဆက်ပေးမဲ့သူတယောက်မှမရှိဘူး။မဲတော့ကျမရဲ့အိမ်နဲ့ကျမရဲ့ဦးရေကိုကောက်ွယ်ပေးပါ"မဲတော့ကျမရဲ့တောင်းဆိုတွေကိုကြားလားကျမရဲ့တောင်းဆိုတွေကိုဖြစ်ပေးပါကျမကိုကူညီပေးပါကျမရဲ့ဥတွေကိုလည်းကူညီပေးပါဒါပေမဲ့အရင်နေ့မှာတော့မိုးကလုံးဝကိုတိတ်မသွားခဲ့ပါဘူးပို့ပြီးတော့တဲတဲထထန်ရွာသွန်းနေခဲ့ပါတယ်ကောင်းကင်ရံပေါ်မှာတော့မိုးတွေကချိန်နေခဲ့ပါတယ်တဖြည်းဖြည်းနဲ့မိုးကလည်းတဲထန်စွာရွာသွန်းနေခဲ့တဲ့အတွက်ကြောင့်မို့လို့ရေကြီးလာခဲ့ပါတယ်မိုးတွေတဲထန်စွာရွာသွန်းနေခဲ့တဲ့အချိန်မှာပဲကောင်းကင်ရံကနေတခုခုပြုတ်ကျလာခဲ့ပါတယ်ငမလေးမွန်မွန်ရေဟိုမှာကြည့်ပါဦးငါရီရဲ့တောအုပ်ထဲကိုကောင်းကင်ရံကနေတခုခုပြန်တန်းပြီးတော့လာနေရလားမသိဘူးဒီလောက်တောင်မိုးတွေတဲထန်စွာရွာသွန်းပြီးတော့လေပြင်းမုန်တိုင်းတွေတိုက်နေတာဒီလိုမိုးကြီးလေကြီးတွေမှာဘယ်သူကတောင်ဒီလောက်အရှိန်မမြန်နဲ့ပြန်တန်းပြီးတော့လာနေရတာလဲငါတို့တောအုပ်ထဲမှာစစ်နော်ရီဘာတွေတတ်တော့မှလားမသိဘူးနော်ငါတို့အန်ဒီယာရီဘာတွေကြားရောက်နိုင်လားမသိဘူးငါတို့လည်းမသိတော့ပါဘူးဖယားသခင်ကငါတို့ပေါ်ဘာတွေများဆက်ပြီးတော့လုံးမလဲမသိဘူးနော်အခုငါတို့ကတိပင်းပေါ်မှာအေးအေးဆေးဆေးနေနိုင်နေသေးတယ်ထပ်ပြီးတော့ဘာတွေဖြစ်လာအောင်မလဲတော့ငါတို့လည်းမသိတော့ဘူးအ ਨੇ ဆုံးငါတို့ကတိပင်းပေါ်မှာရှိနေတာဆိုတော့နည်းနည်းကြကြင်းတော့ဘေးကင်းလုံခြုံသေးတယ်တနာစီကောင်းတဲ့မွေမကိုကြည့်ပါဦးသူကမြေကြီးပေါ်မှာရက်ပြီးတော့ငိုနေရတယ်သူ့ရဲ့ခလေးတွေကိုသူဘလို့ကဲတင်မလဲမသိဘူးတနာစီကောင်းလိုက်ကြငါတို့ကျင်းခတ်တွေကတော်တော်လေးတင်းငယ်လုံးနဲ့အတွက်ကြောင့်မို့လို့တနာစီကောင်းတဲ့မွေမကိုလည်းဘာတခုမှအကူအညီမပေးနိုင်ဘူးအားရချိန်မှာကြည့်နေကြည့်နေနဲ့အတောင်ပံပါတဲ့မွေမတစ်ကောင်ကလေပေါ်ကနေပြန်တန်းပြီးတော့ရောက်လာခဲ့တော့ကိုတွေးလိုက်ရပါတယ်။ပြီးတာနဲ့ငိုရိုပြီးတော့တောင်းပန်နေခဲ့တဲ့မွေမနေနိုင်နာမှာသူကသွားရှာလိုက်ပါတယ်။အခုမိုးရေတဲထန့်စွာရွာသွန်းနေတဲ့အချိန်မှာနင်းကိုအကူအညီပေးဖို့အတွက်ငါလာခဲ့တာပါ။ကဲပြောလေပြောပါ။ဘာအကူအညီများလိုအပ်လို့လဲ။တောင်းဆိုစရာရှိတာငါစီကနေတောင်းဆိုလို့ရပါတယ်။ငါကဒီမြေကြီးနဲ့ဆောက်ထားတဲ့ကျွေးထဲမှာနေနေတာတော်တော်လေးကိုကြာနေပြီ။ဒါကငါရဲ့အိမ်ပဲ။ဒီနေ့ပဲငါဥလီလုံးဥထားခဲ့တာ။အခုတော့မိုးတွေတဲထန့်စွာရွာသွန်းနေတဲ့အတွက်တဘာဝတရားကိုငါလည်းမလွန်ဆန်နိုင်တော့ဒီအိမ်နဲ့ငါရဲ့ခလေးတွေကိုဆုံးရှုံးရတော့မယ်လို့ထင်နေတယ်။ကျေးဇူးပြုပြီးတော့ငါ့ကိုအကူအညီပေးပါ။ငါနဲ့ငါရဲ့ဒီခလေးတွေကိုကယ်တင်ပေးပါ။ငါဒီဥတွေအကုန်လုံးကိုငါနဲ့အတူတူတော့ယူဆောင်သွားပေးလို့မရဘူး။
จะคุยเราเล่าไปเลยอะไรเนี่ยอุเรโกชูตัวไปเนาะจริงๆเรื่อยๆแต่ถ้ามาตัวชาไปชาเลยอะไรอะไรสโลชันเนาะอุเรเลยไปกินลงชงตัวเลยไหมชีเรจีลาเรก้าจ้าโลชันเลยเนี่ยอุเรก้ารอพออันดีมาจ้ายังมามาหัวจับบุอาลงลงชงสวาเวชินเลยไหมแต่เป็นเนี่ยมีจีเนี่ยสาวเราชาเรเองก็รอเงาเล่มาเกะเจมไปไหนจับบุชาบาร์เรียบาร์เรก็สามสิบบาบุเจ้าจะไปเนาะจะมาให้อุเรโกเวเกะเจมไปบ้า จะมาให้คลีเลอร์ไปพามันพิพูสโลชันเนาะจะมาจ้าหลงเล่าในบ้าบีเองก็รอจะมารู้ตั้งแต่ลงพยามีรอเอซีเซ่สาวโลโลยาราเบลีอันนี้น้ำมารอจะเอามาบาร์เรมวยมากาอุเรกงลงก็จริงก็ดูสิโกยูสังตัวเขวารีปีนั้นเองน้ำมาเลยจมจมเย่ตายสิโกตัวไล่บาร์เรน้ำมาเลยจมจมเย่เนี่ยตายเชกันเองขนาดเราเปลี่ยนโกชลาเกสันบ่าวปัจจุบันเราน้ำมาเลยจมจมกาเลยจะเอามาบาร์เรมวยมากาจุกเกียร์เรชิมาเชียงกูเลี้ยงพยานตัวเขวารีอันนี้น้ำมาจะเอามาบาร์เรมวยมากาต
ကိုရိုင်းလည်းရေထဲမှာနင်းမြုပ်တော်မှာပါ။ မွေးမနေနိုင်အခုဆိုလို့ရှင်တော့နင်းရဲ့ကလေးတွေအကုန်လုံးဘေးကင်းလောင်ကြောင်းသွားပြီငါအတိုက်တစ်ခုထဲမှာသူတို့ကိုသွားချပေးခဲ့တယ်ညလေကောင်ရောက်လို့ရှင်တော့ဒီမိုးရွာတာကတိတ်သွားလိမ့်မယ်အဲ့ဒီခါကျရင်ရေတွေလည်းပြန်ပြီးတော့ကြဆင်းသွားလိမ့်မယ်နောက်နေ့မနက်မိုးလင်းပြီးဆိုတော့နင်းရဲ့ကလေးတွေအကုန်လုံးကိုငါပြန်ပြီးတော့ယူဆောင်လာခဲ့ပေးမယ်ဒီလိုပြောဆိုပြီးနောက်မှာတော့အတောင်မှန်ပါတဲ့
ပါဘူးအရင်နောက်မှာတော့မွေမနေနာကလည်းပြောလိုက်ပါတယ်ကျောက်ခပဲအခုငါ့ရဲ့ဥတွေကိုဖေမလိုက်ရှာရမှာလဲရေကလည်းကြောက်ကိုမကြတော့ဘူးအရင်နောက်မှာမွေမနေနာကလည်းတခြားတောင်းတစ်ခုစီကိုသွားပြီးတော့အရန်ကိုလှပါတဲ့အတိုက်တွေထပ်ပြီးဆောက်လုပ်ခဲ့ပါတယ်တစ်ဖက်မှာတော့အတောင်မှန်ပါတဲ့မွေမကလည်းငှမလေးတုံတုံရဲ့အတိုက်ထဲကိုသွားပြီးတော့မွေမနေနာရဲ့ဥတွေကိုယူဆောင်လာခဲ့ပေးပါတယ်အရင်နောက်မှာတော့ဥရေခါနေပြီးတော့အရန်ကိုချစ်စရာကောင်းတဲ့မွေပေါက်လေးတွေပေါက်ထွာလာခဲ့ပါတယ်။ဥလေးတွေကိုတွေ့ခဲ့ရတဲ့အချိန်မှာတော့မွေမနေနာကလည်းတတော်လေးကိုပျော်ရွှင်သွားခဲ့ပါတယ်။ဒီနောက်မှာတော့သူမကလည်းပျော်ပျော်ရွှင်ရွှင်ပဲသူမရဲ့အိမ်အသင်းမှာနေထိုင်သွားခဲ့ပါတော့တယ်။အကူအညီပေးခဲ့တဲ့အတောင်ပံပါတဲ့မွေမကိုလည်းသူကအရန်ကိုကျေးဇူးတင်နေခဲ့ပါတယ်။အဲ့ဒါနဲ့အတူတူကူညီပေးခဲ့တဲ့ငမလေးတုံတုံကိုလည်းသူစိတ်ထဲကနေပြီးတော့ကျေးဇူးတင်ခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်ပုံပြင်လေးကတော့အနေအထိုင်မတက်လို့ဒုက္ခရောက်သွားခဲ့ရသူမိန်ကလေးဆိုတဲ့ပုံပြင်လေးပဲဖြစ်ပါရဲ့ရှင်။ရှင်ပါလက်ထပ်ထားခဲ့တာအခုဆိုလို့ရှင်တော့အချိန်6လကျော်ကြာမြင့်သွားခဲ့ပါပြီ။သူနဲ့အတူတူမိသားစုဝင်တွေနေထိုင်ကြသူတွေကတော့ယောက်ျားဖြစ်သူအမစ်ယောက်ျားမဖြစ်သူစုမေတ္တာနဲ့ရောင်ဝအငယ်ဆုံးလေးဗေရှာလီတို့ဖြစ်ကြပါရဲ့။ရှင်ပါရဲ့ရောင်မလေးဖြစ်သူဖေရှာလီကတော့တက္ကသိုလ်ကျောင်းနောက်ဆုံးနှစ်တက်နေခဲ့တာပါ။လွန်ခဲ့တဲ့ရက်ပိုင်းအနေငယ်လောက်ခရက်ကသူမကမနက်အစောကြီးကျောင်းသွားတက်ပြီးညနေမိုးချုံမှအိမ်ကိုပြန်လာလေးရှိပါသေး။တမီလေးဖေရှာလီဘလို့ဖြစ်ကြလဲအခုတလောနေကျောင်းကိုအစောကြီးသွားတယ်။ပြီးတော့နောက်ကျမှအိမ်ကိုပြန်လာတယ်။ဘာရီများဖြစ်နေရလဲ။အရင်ကျောင်းကတော့ဒီလိုမျိုးမလုပ်ဘူးပါဘူး။ပြီးတော့ဘာဖြစ်လို့ဒီလောက်ကျောင်းမှာအတူအပြတ်တွေဝင်ပြီးကျောင်းသွားနေရတာလဲ။ရကွက်ထဲမှာရှိတဲ့လူတွေအားလုံးနဲ့အကြောင်းဘလို့စကားတွေပြောနေကြလဲဆိုတော့ကိုရောသိရလားဒီလိုပုံစံနေဝစ်ပြီးတော့ကြောင်းသွားတာမကောင်းဘူးတမီးလေးရဲ့အမေကလည်းစလာပြန်ပြီလားဒါအခုခေခေရေးစီကြောင်းအတိုင်းဝစ်စားနေရလေပြီးတော့ဒီလိုမျိုးတွေကအခုအရန်ကိုနမဲကြီးနေတာတမီးအသက်အရွယ်တခြားမိန်းကလေးတွေအကုန်လုံးဆိုလို့ရှင်တော့ဒီထက်ပိုပြီးတော့ခင်မိတဲ့အဝတ်အစားတွေကိုဝစ်ဆင်ကြတာတမီးသာလလုံးချောင်းအဝတ်အစားတွေကိုဝစ်ပြီးတော့ကြောင်းသွားလို့ရှင်တော့မိန်းကလေးတွေအကုန်လုံးကအမကြီးပုံစံမင်းကလေးရောက်လာတယ်ဆိုပြီးတော့လှောင်ပြောင်တယောကြလိမ့်မယ်အဲ့ဒါကြောင့်အမေကျေးဇူးပြုပြီးတော့ကျမကိုဒီလိုစကားတွေနဲ့လိုက်ပြီးတော့အနှောက်အယှက်မပေးပါနဲ့ပြီးတော့အခုကျမကလေးတယောက်လည်းမဟုတ်တော့ဘူးလေအခုဆိုရင်ဆောင်ပွဲကလည်းတော်တော်လေးကိုနီးနေပြီဆိုတော့နေ့စဉ်နေ့တိုင်းအစောကြီးကျောင်းကိုထထွားနေရတာညဆိုလို့ရှင်လည်းပြန်လာတာနောက်ကြတာကဆောင်ပွဲအတွက်ပြင်ဆင်နေရလို့အမေရဲ့အခုတော့မှတော်တော်လေးနောက်ကျနေပြီတမီးရဲ့တငယ်ချင်းတွေကျောင်းမှာစောင့်နေလောက်ပြီဒါဆိုရင်သွားတော့မယ်ဖေရှာလီကလည်းခြေဆောင်ပြီးတော့အိမ်ထဲကနေထွက်သွားခဲ့ပါရီ။ရှယ်ပါကမိသားစုဝင်တွေအားလုံးစားတောက်ဖို့အတွက်မနက်စောပြင်ဆင်ပြီးတော့ရောက်လာခဲ့ပါရီ။ဒီနေ့မှလည်းထမင်းစားဝိုင်းမှာဖေရှာလီရှိမနေခဲ့ပါဘူး။အမေ၊တိုင်းညီမလေးဖေရှာလီရောဘမလဲဒီနေ့လည်းသူ့ကိုမတွေ့ပါလား။အေးမသိတော့ပါဘူးတားလေးရေ။သ
ူကြောင့်မှစာမွေးရှိတဲ့စာရီလုံးစီအများကြီးရှိတယ်ဆိုပြီးတော့နှေးစင်နေတိုင်းအစောကြီးတွားနေရပဲညဆိုလဲတော်တော်လေးနောက်ကျမှအိမ်ကိုပြန်လာတယ်တားလေးရေအမေစဉ်းစားနေတာကလေဖေရှာလီကတက္ကရိုတက်နေရနောက်ဆုံးနဲ့လဲရောက်နေပြီဆိုတော့ကောင်းမွန်တဲ့ကောင်းလေးတယောက်ရှာပြီးသူ့ကိုအမြန်ဆုံးလက်ထပ်ပေးလိုက်မယ်ဆိုရင်ရောမကောင်းဘူးလားအမေသူ့အတွက်တော်တော်လေးကိုစိုးရင်ပူပန်နေပြီမိန်းကလေးဆိုတာကအရွယ်မတိုင်ခင်မှာအိမ်အောင်ကြသွားတာအကောင်းဆုံးပဲအမေအရင်ဆုံးဖေရှာလီနဲ့စကားပြောကြည့်လိုက်ပါဦးသူလက်ထပ်ချင်လားလက်မထပ်ချင်ဘူးလားဆိုတာကိုသိသွားရအောင်လို့အရင်နောက်တော့မှကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုတာကိုစဉ်းစားကြမယ်လေဆူမေတရာကလည်းသူ့ရဲ့သမီးလေးဖေရှာလီကိုမင်္ဂလာဆောင်နဲ့ပတ်သက်ပြီးတော့စကားတော့ပြောခဲ့ပါတယ်အရင်အချိန်မှာဖေရှာလီကတော့ညင်းဆိုခဲ့ပါတယ်။အမေအခုတော့ခဏလေးနေပါဦး။ကျမကြောင်းပြီးသွားလို့ရှင်တော့အနှဲငယ်လာလို့လွတ်လွတ်လပ်နေကျင်သေးတယ်လေ။အပြင်တွေကိုရှောက်သွားမယ်။စာလည်းမလုပ်ရဘဲနဲ့ခဏလေးအေးအေးဆေးဆေးအချိန်ကုန်ဆုံးကျင်သေးတယ်။လက်ထပ်လိုက်လို့ရှင်တော့ကျမအချိန်တွေအကုန်လုံးသူများမိသားစုကိုတွတ်ပေးရတော့မှာ။အဲ့ဒါကြောင့်အခုလောလောဆယ်တော့မင်္ဂလာဆောင်နဲ့ပတ်သက်ပြီးတော့ဘာစကားတစ်ခုမှကျမမပြောကျင်သေးဘူး။သမီးလေးရေ၊သမီးကိုချက်ချင်းမင်္ဂလာဆောင်ခိုင်းနေရမှာမဟုတ်တာ။ရှာနေရှာနေနဲ့အချိန်တွေကတော့ကြာအောင်မှာပဲလေ။အမေသမီးညင်းပြီးသွားပြီလေ။တော်ပြီတော်ပြီចောင်းသွားတော့မယ်ဒီနေ့သမီးအတန်းချိန်ပို့ပြီးတော့တက်ရမယ်အဲ့ဒါကြောင့်နည်းနည်းနောက်ကျမှပြန်လာခင်မယ်ဖေရှာလီကသူမရဲ့မင်္ဂလာဆောင်နဲ့ပတ်သက်ပြီးတော့အားလုံးကိုလုံဝညင်းဆိုခဲ့ပါတယ်မိသားစုဝင်တွေအကုန်လုံးထင်နေတာကတော့ဖေရှာလီကចောင်းသွားပြီးတော့စာကြိုးစားနေရလို့ပါအားလုံးထင်နေခဲ့တဲ့အရာကတော့အလွဲတွေပဲဖြစ်နေခဲ့ပါတယ်ဖေရှာလီကចောင်းသွားတယ်ဆိုတဲ့အကြောင်းပြချက်နဲ့ကောင်းလေးတစ်ယောက်နဲ့တွေ့တွေ့နေခဲ့ရပါသူရဲ့နာမည်ကတော့ Rakesh ပဲဖြစ်ပါတယ် Rakesh ကတော့ဖေရှာလီနဲ့အတူတူចောင်းတက်နေတဲ့ကောင်းလေးပဲဖြစ်ပါတယ်ရာကေရှေအိမ်မှာငါရဲ့အမေကမင်္ဂလာဆောင်နဲ့ပတ်သက်ပြီးတော့ငါ့ကိုအရန်ဖီးယားတွေပေးနေပြီဒီနေ့တော့မှပြောနေသေးတယ်ဘလို့မဆိုအခုကကြောင်းလဲပိတ်တော့မှဆိုတော့ငါလဲငါ့အိမ်မှာပဲနေရမယ်နင်လဲနေအိမ်မှာပဲတီးတန့်စီဖြစ်သွားလိမ့်မယ်နင်အဲ့ဒါကြောင့်အိမ်ပြန်ရောက်လို့ရှိရင်နင်ရဲ့မိဘတွေကိုငါတို့မင်္ဂလာဆောင်နဲ့ပတ်သက်ပြီးတော့စကားပြောကြည့်ပါလားငါပြောတာမှန်တယ်မဟုတ်လားမင်းရလဲကွာထပ်ပြီးတော့စလာပြန်ပြီလားငါမင်းကိုပြောခဲ့တာပဲအရင်ဆုံးငါတို့ဆောင်ပွဲပေးသွားပါစီအောင်ဆိုနေမှပြောလို့ရှိရင်တော့ငါ့ရဲ့မိဘတွေကိုငါပြောမှာပေါ့ငါ့ကိုအခုစိတ်ပြောင်းအောင်လုပ်မနေပါနဲ့ငါဟိုတယ်ကိုဘုတ်ကင်ယူထားပြီးသွားပြီပြန်လို့ရှိရင်တော့တော်တော်လေးနောက်ကျလိမ့်မယ်မင်းအိမ်ကနေပြီးတော့ထွက်လာတော့ကပြောလာခဲ့တယ်မလားကျမပြောလာခဲ့တယ်နောက်ကျမယ်ဆိုပြီးတော့ဒီလိုနဲ့နောက်ထပ်ရအနေငယ်ကြတဲ့ဒီအတိုင်းပဲဆက်ပြီးတော့ဖြစ်နေခဲ့ပါတယ်ကြောင်းတော့တယ်ဆိုတဲ့အကြောင်းပြချက်နဲ့ဖေရှာလီက Rakesh နဲ့ပဲစတိုက်တွေ့နေခဲ့ပါတယ်ရှီလ်ပါရဲ့မောင်ဖြစ်သူရောဟစ်ကတော့သူ့အမနဲ့အတူတူနေဖို့အတွက်ရအနေငယ်တော့လာလေခဲ့ပါတယ်သူကတော့ဖေရှာလီရဲ့ပြောင်းလဲနေတဲ့ပုံစံတွေကိုကြည့်နေခဲ့ပါတယ်။ဟိုင်းဖေရှာလီရဲ့ဘလို့လဲငါနေကိုမတွေ့တာကြာတော့မှကြာနေပြီ။ငါကောင်းပါတဲ့ရိုဟစ်ရဲ့နင်ရောဘယ်တော့ကရောက်ကြလဲ။အခုတလောငါကျောင်းကကိစ္စရိုင်းနဲ့တော်တော်လေးအလုံးရှုံနေရလေ။ငါမနေ့ကညနေခင်းကရောက်နေရဒါပေမဲ့နင်းနဲ့တော့အခုမှပဲတွေ့ဖြစ်တော့တယ်။ဟုတ်လားဒါနဲ့နင်ဒီမှာဆက်ပြီးတော့နေရုံမယ်မဟုတ်လား။အေးဟုတ်တယ်ငါရုံကအလုံးကိစ္စတစ်ခုရှိတယ်။အဲ့ဒါကြောင့်နောက်ထပ်ရက်အနေငယ်အတွင်ပြောင်းလို့ရမှာဆိုတော့ဒီမှာခဏလောက်တော့နေရအောင်မယ်။ဖေရှာလီက Rakesh နဲ့တွေ့ဖို့အတွက်ပြန်ပြီးတော့ထွက်ခွာသွားခဲ့ပါတယ်။အရင်နေ့က Rohit ကတော့အလုပ်ကိစ္စတစ်ခုရှိတဲ့အတွက်ကြောင့်မို့လို့အပြင်မှာပဲရှိနေခဲ့ပါတယ်။အဲဒီချိန်မှာသူကလည်းဖေရှာလီကိုတွေ့သွားခဲ့ပါတယ်။သူကတော့ Rakesh ရဲ့ cycle နဲ့လိုက်သွားခဲ့တာပါ။ဒါပေမဲ့ Rohit ကတော့ဖေရှာလီကိုဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာတစ်ခုမှမပြောခဲ့ပါဘူး။ Rohit ကလည်းဖေရှာလီရဲ့သူ့ရဲ့တငယ်ချင်းဖြစ်လိမ့်မယ်ဆိုပြီးတော့ပါးစပ်ပိတ်ပြီးတော့တတိတ်လေးနေခဲ့ပါတယ်။တရမှာတော့အမှန်တရားတွေအကုန်လုံးကအားလုံးရဲ့အရှိကိုပေါ်ထွက်လာခဲ့ရတော့မှာပါ။ဘလို့ဖြစ်တာလဲဖေရှာလီရဲ့နေမနဲ့မိုးလင်းအစောကြီးကလေးကအံမဲအံနေတယ်။နေရဲ့ကျမရဲ့အခြေအနေမကောင်းဘူးလားအဆင်ရောပြည်ရဲ့လား။ဟုတ်ကဲ့ပါရောင်မရဲ့ကျမအဆင်ပြေပါတယ်။ကြည်ရတာမနေရတော့ကအပြင်ထွက်ပြီးမုတ်တွေအများကြီးစားလိုက်တော့အဲ့ဒါကြောင့်နေမကောင်းဖြစ်သွားတာနဲ့တူတယ်။ကဲလာပါဒါဆိုလို့ရှင်တော့ဆရာဝန်ရှိသွားပြကြတာပေါ့။ရောင်မတခါတည်းလိုက်ခဲ့ပေးလိုက်မယ်လေလား။အော်မဟုတ်ပါဘူးရောင်မရဲ့အလောက်ကြီးလဲနေမကောင်းဖြစ်နေရမဟုတ်ပါဘူး။ခဏလောက်အနားရှူလိုက်လို့ရှင်တော့တတတော်သွားပါလိမ့်မယ်။ကျမခဏလောက်အခန်းထဲသွားပြီးတော့အနားသွားရှူနေလိုက်မယ်လေနော်။အော်ဒီကောင်းမလေးတယောက်ကလည်းလေဘာတွေဖြစ်နေမှန်းကိုမသိဘူး။သူ့ကိုကြည့်ရတာဘာတစ်ခုမှလည်းအဆင်မပြေပါဘူး။သူ့ဘာဖြစ်လို့အပြင်စားစာတွေကိုစားရတာလဲ။အခုနေမကောင်းဖြစ်ပြီမဟုတ်လား။ငါသူ့ကိုအမြဲတမ်းပြောတယ်အပြင်ကအစားအသောက်တွေကိုရှောက်ပြီးတော့မစားပါနဲ့ဆိုနေမှဖေရှာလီကလည်းသူ့ရဲ့အခန်းတကားကိုပိတ်လိုက်ပါတယ်ပြီးတော့တတော်လေးကြောင်းလန်းတကြားနဲ့ Rakesh စီကိုသူ့မဖုန်းခေါ်လိုက်ပါတယ်။ဒီမှာဖေရှာလီရေနင်ကောခဏခဏဖုန်းခေါ်ပြီးတော့စိတ်ပြောင်းလာပြီးတော့လှုပ်မနေနဲ့ငါတိတ်ပြီးတော့အားရမဟုတ်ဘူးငါမင်းကိုပထမတည်းကစကားအပြတ်ပြောပြီးသွားပြီးမင်းကောငါလုံးဝလက်မထနိုင်ဘူးအခုတိတ်မကြခင်မှာငါစိတ်ဆက်ရတော့မှာအဲ့ဒါကလည်းမြို့ပေါ်မှာရှိတဲ့အရန်ကိုချမ်းသာတဲ့မိန်းကလေးတစ်ယောက်နဲ့ဒါပေမဲ့ရှင်ကတော့သိရမဟုတ်ဘူးလားကျမရှင်ရဲ့ကလေးကိုကိုယ်ဝန်ဆောင်ထားရပြီလေရှင်ကျမကိုခရီးပေးခဲ့တယ်ကျမနဲ့လက်ထပ်မယ်ဆိုပြီးတော့နေပါဦးဒီကလေးကငါ့ရဲ့ကလေးဆိုတော့ငါကရောဘယ်လိုမျိုးယုံကြည်ပေးရမှာလဲ
မင်းလိုမျိုးအရှက်မဲ့တဲ့မိန်ကလေးကငါလိုမျိုးတခြားကောင်လေးတွေကိုလည်းလိုက်ပြီးလှည့်စားပြီးတော့အတူတူနေခဲ့တယ်ဆိုတာကိုငါကဘယ်လိုလုပ်သိရမှာလဲ။မင်းပြောတဲ့စကားတွေကိုငါလုံးဝအယုံကြည်မရှိဘူး။ပြီးတော့ဒီကလေးကငါကလေးဆိုတာကိုလည်းငါလုံးဝကိုလက်မခံနိုင်ဘူး။ဒီနေ့ဆက်ပြီးတော့ငါ့ကိုဘယ်တော့မှဖုန်းမခေါ်နဲ့နားလေလား။ Rakesh Rakesh Hello Rakesh ဒုက္ခပါပဲငါအခုဘယ်လိုလုပ်ရမလဲ။ဘယ်သူကမှမျက်နှာပြဖို့အတွက်ငါ့မှာတတ်ကြည့်မရှိတော့ဘူး။ငါအခုအသက်ရှင်နေလေအလကားပါပဲတခါတည်းပဲကိုဟောက်ကိုတတ်တည်လိုက်တော့မယ်ငါဒီလောကကြီးထဲမှာအသက်ရှင်နေထိုင်ပြီးတော့မိသားစုဝင်တွေကိုအသက်ရှင်လျက်တည်ဆုံတော့အောင်လို့မလုပ်ချင်ဘူးအားရချိန်မှာသူ့ရောင်မရှိလပါကတကားလာခောက်ခဲ့ပါတယ်ဖက်ရှာလီကတော့အထဲကနေပြီးတော့ဘာအဖြေမှပြန်ပြီးမပေးခဲ့ပါဘူးသူမကတော့အိတ်ဆေးတွေအများကြီးတောက်ပြလိုက်ပါပြီရှစ်လပါကအော်ပြီးတော့ကြံတဲ့မိသားစုဝင်တွေကိုခေါ်လိုက်တဲ့အချိန်မှာတော့အမေနဲ့ရိုဟီတိုနှစ်ယောက်စလုံးကတကားနာကိုရောက်လာပြီးတော့တကားကိုဖျက်ခဲ့ကြပါတယ်ခဲဝေးကျွန်တော်တို့အမြန်ဆုံးဖေရှာလီကိုစေယုံကိုခေါ်သွားမှဖြစ်မယ်မိသားစုဝင်တွေအကုန်လုံးကဖေရှာလီကိုစေယုံကိုခေါ်သွားခဲ့ကြပါတယ်အဲဒီနောက်မှာမိသားစုဝင်တွေအကုန်လုံးကလည်းဖေရှာလီမှာကိုဝင်ရှိနေပြီဆိုတဲ့အကြောင်းကိုသိရှိသွားခဲ့ပါတယ်အမေအကိုနဲ့ရောင်မကျမတို့ Rakesh ကိုတကယ်စိတ်ရင်းအမှန်နဲ့ချစ်ခဲ့တာပါဒါပေမဲ့ तू ကကျမကိုတစ္ဆာဖောက်သွားခဲ့တယ် तू ကကျမကိုဒီအတိုင်းတားထီအောင်မပြောသွားခဲ့တယ်ဒီကလေးကသူ့ရဲ့ကလေးမဟုတ်ဘူးတဲ့အခုကျမရှိမှနောက်ထပ်ဘာလမ်းမှမရှိတော့ဘူးအမကျမတည်သွားတဲ့နဲ့ကျမကိုလှုပ်ပေးပါဘယ်သူအရှိမအမမျက်နှာပြရဲဖို့အတွက်အခွင့်အရေးမရှိတော့ပါဘူးအဲ့လိုမပြောပါနဲ့ဖေရှာလီရဲ့ဘာမှမဖြစ်ဘူးဟုတ်ပြီလားအရာအားလုံးအဆင်ပြေသွားလိမ့်မယ်မိသားစုဝင်တွေအကုန်လုံးကလည်းဖေရှာလီကိုအိမ်ကိုပြန်ခေါ်လာခဲ့ကြပါတယ်အမေဆရာဝန်တွေကကိုဝင်ဖြတ်ချလို့မရဘူးဆိုပြီးတော့တခါရဲပြောလိုက်တယ်ကျမတို့အတင်းကျကိုဝင်ဖြတ်ချဖို့လုပ်မယ်ဆိုလို့ရှင်တော့ဖေရှာလီအသက်အန္တရာယ်စိုးရင်ရနိုင်တယ်အခုဘယ်လိုလုပ်ကြမလဲငါကလေးကတော့ဒုက္ခပါပဲနမယ်ပြတ်တော့မှာပဲသူကအခုဒီလိုအခြေအနေကြီးနဲ့ဘယ်သူကလက်ထပ်မှာလဲ။အိုဖျားသခင်ဒုက္ခပါပဲ။ကျမအခုဘယ်လိုလုပ်ရမလဲ။ရိုဟစ်ကတော့တတော်လေးကိုနားလည်မှုရှိတဲ့ကောင်းလေးတယောက်ပါ။သူကအခြေအနေအားလုံးကိုသဘောပေါက်နားလည်နေခဲ့ပါတယ်။သူကလည်းဝင်ပြောလိုက်ပါတယ်။အန်တီတကယ်လို့ကျွန်တော်ကဒီရင်ရဲ့တမတ်ဖြစ်ဖို့အတွက်အရေးချင်းရှိတယ်လို့အန်တီထင်တယ်ဆိုရင်တော့ကျွန်တော်ဖေရှာလီကိုတောင်းရယူပါမယ်။ကျွန်တော်ဖေရှာလီကိုဘဝတစ်ချောင်းလုံးအမြဲတမ်းပျော်ရွှင်ထားပါမယ်။ကျွန်တော်သူနဲ့လက်ထပ်ပြီးတော့ကျွန်တော်မိမနေရာကိုပေးပါမယ်။သူမွေးလာမယ်ကလေးကိုလည်းကျွန်တော်ရဲ့ကလေးအနေနဲ့ပဲချစ်ပါမယ်တကယ်ပြောနေရလားအသားလေးရဲ့နေရတကယ်ပဲငါရီရဲ့ဖေရှာလီကိုလက်ထပ်မှာလားရှစ်ပါးရေငါတို့ကတကယ်အရန်ကိုကန်ကောင်းတဲ့သူတွေပဲနင်တို့မိသားစုဝင်တွေနဲ့ငါတို့အမျိုးတော်ခွင့်ရတာငါတို့ဘဝအတွက်အကောင်းမွန်ဆုံးပဲနင်းရဲ့မောင်လေးကဘလောက်တောင်မှလိမ္မာပါနဲ့လိုက်တယ်လဲဘလောက်တောင်မှအသိဉာဏ်မြင့်လိုက်တယ်လဲဆိုတာကိုကြည့်ပါဦးအသားလေးရေနင်းရဲ့ဒီကျေးဇူးပြုမှုကိုငါတို့တတလုံးဘယ်တော့မှမမေ့ပါဘူးဖေရှာလီကလည်းသိနေခဲ့ပါတယ်။သူမမသိလို့ဖြစ်စေ၊သိလို့ဖြစ်စေအမအကြီးကြီးကိုကျူးလွန်ခဲ့မိပါတယ်။သူက Rakesh လိုမျိုးမကောင်းတဲ့ကောင်လေးတယောက်ကိုချစ်မိသွားခဲ့ပါတယ်။သူမရိုဟစ်နဲ့လက်ထပ်ခွင့်ရခဲ့တဲ့အတွက်ကြောင့်မို့လို့အရန်ကိုပြောရွှင်နေခဲ့ပါတယ်။ဒီနေ့မှဆိုလို့ရှိရင်တော့ရိုဟစ်လိုမျိုးလူကောင်းတယောက်ကြောင့်ပဲသူမရဲ့ဘဝပျက်စီးတော့မယ့်စစ်ဆေးကနေပြီးတော့ကယ်တင်နိုင်ခွင့်ရခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုရင်တော့ကျမတို့ရဲ့ Channel လေးကို Like လုပ်ပြီး Subscribe လုပ်ပေးခဲ့ပါအောင်နော်။